Yang orang yang tak kerja mula ni, mesti makan ini masih dah dengar yang dah dua ni. Seni yang kau ni dah mahu dari betul ni, alam ya ku cemji juzah atau cakup do. Yang yogi, muda yogi, muda mi yogi, terus bound to a hoja atau tadi betul swangi dia do dia do, perdaya badia le. Tadi betul swangi do dia migo di rumah bah. Kalau dia kau ni, pergi sekolah kata kau ni, uzen dibalik sekarang cuba puso bido, alam puso jale, kini do alam leh uci bido. ไอ้สุดท้ายอ๋อโอ้ดาคงยิ Sadaro liva gudaya dijan ye ibe dadi bata
ဘုရားရှင်ဘာလို့ကျော်တော့အောင်မြင်နိုင်လဲ
သူများနာပြည်သက်ပေါ်သူတော်ကောင်းတွေတောကတွေမကြုံရဘူးလားကြုံရတယ်ပုထုဇဉ်လူသားတယောက်ဖြစ်လာပြီဆိုရင်ဆွေမျိုးဆိုတာရောမရှိဘူးလားမရှိပါဘူးမိဘဆိုတာရောမရှိဘူးလားပိုင်ဆိုင်တဲ့ဈေးရှင်ဥစ္စာဆိုတာမရှိဘူးလားအဲ့ဒါပဲပြည်သက်ဟောဤလောကမှာရှိနေရတဲ့လူသားအလုံးတို့သည်ညာတိပြဇနာဆွေမျိုးတွေပျက်စီးတာနဲ့သိဆုံးတာနဲ့လည်းကြုံဆုံးရရတွေ့ကြရတတ်ပါရဲ့ဘောဂပြဇနာဈေးတဲ့ဥစ္စာတွေတပြည့်တပြည့်နဲ့ရောပါကုန်ကပျက်စီးတာနဲ့လည်းတွေ့ကြုံရတတ်ပါရဲ့ရောဂပြဇနာအဲ့ဒါလည်းမကြုံရင်တော့မှကုယုံတရားနာတရားမှကုစားဖို့ခက်တယ်ယောဂဝေဒနာနဲ့လည်းကြုံရတတ်ပါရဲ့သီလပြဇနာမိမိတို့စီမားရေးကိုလောဘတွေတက်ပြီးတော့ရှာလိုက်တာကိုယ်ရှင်တရားတွေတော်ပြည့်စည်တဲ့အဆင့်ရောက်သွားတဲ့သီလပြဇနာရှင်နဲ့လည်းကြုံရတတ်ပါတယ်ထိတိပြဇနာစီမားဥစ္စာကတကယ်ရမယ်ဆိုရင်တော့ဖေဖိုလ်ကြီးနဲ့စီကားလိုက်ပါပဲအကုန်လုံးကငါတို့ကိုဘဝလုံးရောက်ရေးတွေဆောင်ပေးမှရေလို့အာဟုရာရီအကုန်ရှာပြီးတော့ကိုယ်ကိုယ်ကိုဒိဋ္ဌိဖြစ်မှမသိဖြစ်နေတယ်ဒိဋ္ဌိပြဿနာနဲ့လည်းပဲကြုံရတတ်ပါလေမကြုံရဘူးလားဒီတော့ညာရီပြဿနာဆွေမျိုးတို့ပျက်စီးတဲ့ကြပျက်စီးတာနဲ့ကြုံရရင်ဘောဂပြဿနာစီစီတာရီကုန်ကန်းတာရီနဲ့ပျက်စီးတာနဲ့ကြုံရရင်ရောဂပြဿနာအနာယောဂနှိစ္စတာရီနဲ့ကြုံရပြီဆိုရင်ပရိသတ်ရေချမ်းသာကလားဆင်းရဲကလားဆင်းရဲပါဘုရားကုသလားအေးသလားကုသပါဘုရားကိုမဟုတ်ဘူးလို့ညာတိပြဿနာကိုယ့်ရဲ့သွေးရင်သားရဲ့ညီကိုမောင်နှမမိဘပုဂ္ဂိုလ်တွေတယောက်ယောက်သေဆုံးပျက်စီးပြီဆိုရင်ပရိသတ်အဲ့ဒီပုဂ္ဂိုလ်တွေကသေသွားပြီပဲကြံခဲ့တဲ့ကိုယ်နှလုံးသားမှာအပူလုံးနေနဲ့မကြံခဲ့ဘူးလားဟုတ်လိုက်ရလားငါနဲ့ဘလို့တိုးစတဲ့ငါသားလေးငါသမီးလေးငါမြင်းလေးငါလည်းငါသတိသတိဖြင့်ငါအဖေငါမေသတိဖြင့်ငိုလိုက်ရတာဒီတော့အဲ့ဒီညာတိပြတ္တလတစ်ခုဟာလူသားတိုင်းအတွက်တစ်မျိုးမဟုတ်တစ်မျိုးမကြုံရဘူးလားကြုံရတယ်ပြိဿတန်သမီးရောလောကဆွေမျိုးရောလောကပြည့်စုံမိမကြောင့်ရောလောကဟုတ်တယ်ကိုယ့်ရဲ့သူရင်းသားညီကိုမောင်နှမကြောင့်တော့မကြုံရဘူးလားကြုံတဲ့အခါမှာအဲ့ဒီလိုကြုံတဲ့ကအကုန်လုံးရဲ့ရင်ထဲမှာခံစားချက်ကတူညီတာပါလဲဆိုရင်သောကတွေပူလောင်ရပြီတဲ့မပူရဘူးလားအဲဒီသောကတရားတွေပူလောင်လာပြီဆိုရင်ပြိဿတ်ရင်သောကဖြည့်စည်ဆိုတာဘယ်စရာဘယ်သမားတော်စီမမှသွားပြီးတော့တောင်းလို့မရပါဘူးသောကကိုဖြည့်တတ်ဖို့သောကကိုနေတတ်ဖို့ဆိုတာလေတရားတကယ်မတွေ့နဲ့ဟုတ်ပြိဿတ်ရင်ဟောဒီနေရာမှာတရားဓမ္မတွေရှုပွားလိုက်လို့ကိုယ့်ရဲ့ယုံတရားနံတရားပေါ်မှာသူပြေသွားတာငါငိုနေရတဲ့ငိုနေတဲ့ငါလည်းအနေစငါလည်းတနည်းမမြင်ဘူးသိရမှာဟောသူဆင်းရဲတဲ့ဝေဒနာခံစားတော်ရတဲ့သူလည်းပဲဒုက္ခဒုညရတာလားငါလည်းပဲအဲ့ဒီခန္ဓာမျိုးရတာတော့တနည်းငါမှလည်းအဲ့ဒီဒုက္ခကြုံအောင်မှာသူမသိခြင်းပဲနဲ့သိရတယ်သိလိုက်တော့အနတ္တသူမပိုင်ဘူးငါလည်းပဲငါယုံခန္ဓာပပဘူးတနည်းငါလည်းသိရမှာလို့တရားနဲ့မနေတတ်ရင်တော့တရားနဲ့မဖြစ်တတ်ဘူးလားဖြစ်တတ်တယ်အဲ့ဒါသတိပဋ္ဌာန်ရဲ့စွမ်းရည်ပဲဟုတ်လားကိုယ်အမူအရာဖြစ်တယ်မှာကောင်းစွာသိအောင်မှတ်သားတဲ့အခါကျတော့ယုံတရားကြီးရဲ့မပြည့်တဲ့သဘောတရားတွေယောဂီရဲ့ဉာဏ်ထဲမှာထင်ထင်ရှားရှားနဲ့တွေ့နေမယ်ကောင်းစွာလက်ပါဝေဒနာကောင်းစွာသိအောင်မှတ်လိုက်တော့ဝေဒနာအကောင်းစွာလည်းမမြင်ဘူးဝေဒနာအလတ်ဆိုတာလည်းမမြင်ဘူးဝေဒနာအဆိုးဆိုတာလည်းမမြင်ဘူးလို့သိသွားတဲ့အခါဟောကာယဝေဒနာစိတ်ဓမ္မဆိုတဲ့ဒီသဘောတရား၄ပါးရဲ့အပေါ်မှာယောဂီကအနိစ္စဒုက္ခအနတ္တနဲ့ရှင်းမြင်နိုင်ပြီဆိုရင်ကိုယ်ကိုယ်ကိုယ်တော်မြင်ရင်သူများကိုမြင်တဲ့အတွေ့အကြုံဝေမလာဘူးလားကိုယ်ကိုယ်ကိုယ်တော်သိရင်သူများရဲ့ယုတ်တရားတရားကိုသိတဲ့အသိဉာဏ်ကြီးပေါ်မလာဘူး။အေးအဲ့ဒါပရိသတ်ရဲ့ဒီတိုင်းနေလို့သိပါမလား။ဒီတိုင်းနေလို့ပေါ်ပါမလား။ဟောဒီအာထုံလိုက်တဲ့မဟာသတိပဋ္ဌာန်တရားကနေပြီးတော့ပြလိုက်တဲ့စွမ်းရည်တွေဖြစ်ပါလေ။ဒါကြောင့်မဟာသတိပဋ္ဌာန်တရားကိုတကယ်ကျူးသာအာထုံတာလေယောဂီအတွက်သောကတရားတွေနဲ့ကြုံလာရင်ဖြေတတ်တယ်နေတတ်တယ်အဲဒီသောကတရားတွေကိုသတိပဋ္ဌာန်တရားနဲ့ကြော်လွှားအောင်မြင်နိုင်တဲ့စွမ်းရည်တွေရှိလာပါလေဟုတ်လား
အယုမိဝေပရိသတ်ရေစကားကုတ်ကိုပြောရဆိုခောင်းဝတ်သမိန်တော်ကျုပ်ပြီးတော့တခါတည်းယူမတက်ယူသွားတော့အောင်ခံစားရတဲ့ဗရာဇာရီဟာမြတ်စွာဘုရားခေါ်လိုက်တဲ့မဟာသတိပဋ္ဌာန်တရားနဲ့တွေ့လိုက်တဲ့အချိန်မှာအငုံမျက်လုံးနဲ့တိတ်ပြီးတော့ပရိသတ်ရေလမ်းကြောင်းအတက်ပေါ်ရောက်သွားတာနောက်ဆုံးယဟန္တာကြီးတော့ဖြစ်မသွားဘူးအဲ့ဒါပဲမဟာသတိပဋ္ဌာန်တရားဟာကျုံနေရတဲ့ဒုက္ခတရားတွေကိုလည်းပဲကျော်လွန်အောင်မြင်စေတဲ့မဟာသတိပဋ္ဌာန်တရားပါပဲအပူမျက်လုံးရင်းကအပူမျက်ရည်တွေမတိတ်နိုင်ပဲဖြစ်နေတာလည်းပဲဟောဒီမဟာသတိပဋ္ဌာန်တရားကပဲမျက်ရည်တွေကိုခန်းချောက်စေနိုင်တာပါပဲဒါကြောင့်ပြိဿဒီတရားတွေဟာလူပုံလူလောကမှာရှောင်လွှဲနိုင်လို့ရပါမှာအမြဲကြီးပဲသာရှိရင်သာရောက်ဝေရမယ်သမီးရှိတော့သမီးကြောင့်ဝေရမယ်မြည်ရှိတော့မြည်ကြောင့်ဝေရမယ်ပြည့်စည်ရှိတော့ပြည့်စည်ကြောင့်ဝေရမယ်အိုအိမ်တိုက်တာချမ်းမြေတွေပြည့်စုံတယ်ထင်ပေမယ့်အဲ့ဒါတွေပိုင်လေးလေးပူရလေးလေးပါပဲဟုတ်တယ်မဟုတ်လားပရိသတ်သူများမပြောနဲ့ပစ္စည်းမကိုရင်ကိုတော်ရောအပူမရှိဘူးလားမေးကြည့်စမ်းပါဒီကြောင့်ကြီးမဆောက်ခင်တော့ကြောင့်ကြီးဆောက်ဖို့ပူလိုက်ရတာငါကြောင့်ကြီးဘယ်လောက်ကြာမလဲပူရလိမ့်မယ်ကျောင်းကြီးပြီးသွားပြန်တော့ငါကျောင်းကြီးဆင်းတော့ရအောင်မှာဟာငါကျောင်းကြီးဟာဟောပြိတ္တကို့မှာရှားအောင်လုပ်ထားပြီဆိုတဲ့ကဒီအတွက်ကအတက်ရှင်တအားမထမ်းရဘူးလားမပြည့်စုံအောင်ဒိဉ္ဇရတဲ့ပြုပြင်စောင့်ရှောက်ရတယ်ဒုက္ခတွေကတခါတည်းတက်စီပြီးတော့စောင့်နေတာခေါ်ဆရာရှားကြတော့မလိုဘူးဟုတ်တယ်မလားဒါကြောင့်ဟောင်းလောကယေမညာတိပြဿနာဘောဂပြဿနာရောဂပြဿနာဆွေမျိုးတွေပျက်စီးရင်ဆွေမျိုးတွေနဲ့ပတ်သက်ပြီးတော့စိတ်ဆင်းရတဲ့သောကပရိဒေဝတွေကြုံရငိုရတတ်တယ်။ဒီဘောဂပြဿနာမိမိပိုင်တဲ့စိတ်ဆင်းဥစ္စာတွေတပြေတပြေကုန်ကန်းပျက်စီးတာရင်လည်းသောကတွေဖြစ်ရတတ်တယ်။ဘယ်လိုမှမဖြစ်နိုင်တဲ့အခါကျတော့မျက်လုံးအင်္ဂါမျက်ရည်တွေငုံကြီးလို့စီးကြရတတ်တယ်။ရောဂပြဿနာပရိသတ်ရဲ့အဲ့ဒီလေကြောက်စရာကောင်းတာကယောဂဝိလနာတစ်ခုမြန်ကိုယ်မှာဆွဲကပ်နေပြီဆိုရင်အဲ့ဒါကြီးကသူနဲ့စားရင်တော့မတွေ့ရဘူးလားမတွေ့ရဘူးရေသောက်ရင်တော့မတွေ့ရဘူးလားမတွေ့ရဘူးကဲကိုယ်ကတော့တင်းချင်ပါလေဆိုတဲ့လူကလောကကြီးမှာတစ်ထောင်တယောက်ရှားပါလေဟုတ်တယ်မလားအမလင်ကဒီယောဂကြီးနဲ့ဘယ်တော့မှသိမလဲဒီယောဂကမသိခင်ဘလုံးနေသက်ဦးမလဲငါသိငါသားလေးနဲ့ငါသမီးလေးရဲ့လူလားမပြောင်းသေးဘူးဘာဒီမှလုံးမပေးရသေးဘူးဆိုအတွေးနေရကြိုပြီးတော့ငုံမနေရဘူးလားဒါတော့ရောဂပြဿနာတဲ့ယောဂတစ်ခုဖြီးစည်းခံရရင်ပြိတ္တရင်သောကပြိတ္တဝါရင်မဖြစ်ဘူးလားကဲအဲ့ဒီယောဂကိုစည်းဝါနဲ့ကုလို့ရောတတ္တာပျောက်ကင်းတယ်ရှိသလိုမတတ္တာမပျောက်ကင်းတာရောမရှိဘူးလားအေးပြိတ္တရင်အဲ့ဒီယောဂဆိုတာကဟောဒီခန္ဓာကိုယ်ကြီးရတာလို့ယောဂဆိုတာရှိတာယောဂရှိတယ်ဆိုတာခန္ဓာကိုယ်ကြီးကလည်းဖြစ်ပေါ်လာတာလို့သိရင်ဟောဒီခန္ဓာရတာလို့ယောဂရတယ်ဆိုရင်ယောဂမရရင်ပြိဿယခန္ဓာပြန်မရနိုင်တဲ့တရားကိုကြိုးစားအထုံးမှယောဂနဲ့လွတ်မှာဟုတ်တယ်မဟုတ်လားခန္ဓာရှိလို့ယောဂရှိတာကယောဂရှိလို့ခန္ဓာရတာကဲဒါဆိုရင်ယောဂမရှိခြင်းပြိဿယယောဂကိုပြောက်အောင်ကုသလို့ခန္ဓာမရနိုင်တဲ့တရားကိုရောအထုတ်ဖို့မလိုအပ်ဘူးလားလိုအပ်တယ်ဒီလိုမှမဟုတ်လို့ပြိဿယဒီဘဝယောဂပြောက်သွားပြီမဲ့ဒီခန္ဓာကတော့သေအောင်မှသေပြီးရင်ဒီခန္ဓာပြန်ဆွဲနောက်ခန္ဓာပြန်ရရင်ဒီယောဂနောက်ဘဝပြန်မရဘူးလားချက်အောင်မှပဲဒါကြောင့်ယောဂပြောက်တဲ့သေအောင်ပဲတောက်ပြီးတော့အခြေအနေမကုန်ကြပါနဲ့ခန္ဓာမရနိုင်တဲ့ခန္ဓာကြီးပါပျောက်သွားတဲ့ဆေးကိုလည်းကြိုးစားလို့ရှာမယ်ဆိုရင်အဝိညာဉ်မှမရှာတဲ့ပြိဿယတရားရှာတော့ပင်မတွေ့အဲ့ဒီကိုမဘယ်တရားနဲ့ရှာမလဲမဟာသတိပဋ္ဌာန်တရားလေးပါးနဲ့ရှုဝါလိုက်ရင်မဂ်ကင်ရှင်းပါအမြတ်တရားကလည်းတစ်ဆတဲ့တစ်ဆတဲ့နဲ့ပါသွားတဲ့အခါဘုရားရှင်တော်မြတ်ဟောကြားလိုက်တဲ့ဟုတ်လားသနုဘိဖို့ပတ်ဆိုတဲ့အရိယာတို့ရဲ့လမ်းစဉ်ဟာဒီမဂ်ရဲ့၈ပါးပဲဟုတ်တယ်မဟုတ်လားအဲ့တော့ဒီမဂ်ရဲ့၈ပါးကိုပွားလိုက်တဲ့ဆိုရင်သတိပဋ္ဌာန်ပါသွားပြီသတိပဋ္ဌာန်ကိုပွားတဲ့ဟာလည်းမဂ်ရဲ့၈ပါးပါမနေဘူးလားအေးအဲ့ဒီတရားလေးကပွားများထားရင်သောကပရိနိဗ္ဗာန်သို့ရင်ရင်သောကကိုကြွေးခြင်းပရိနိဗ္ဗာန်တရားတို့ကိုသမတိကမာယာကြော်လွှတ်အောင်မြင်နိုင်ဖို့ရန်အယံမကောအကျဉ်သတိပဋ္ဌာန်လစဉ်သည်ဧကယနာမကောနှကြောင်းမခွဲတဲ့တကြောင်းတည်းသောနတ်ခရီးပါဟု၍ဘဂဝါဘုန်းတော်၆ပါးသခင်ဘုရားရှင်
မှတ်ကြရအောင်မဟာသတိပဒယဆွေနံပါတ်၄ကကိလေသာတွေကိုငြိမ့်စေနိုင်တယ်ဟုတ်တယ်မလားနံပါတ်၄ကဒုက္ခတွေကိုကျော်လွှားနိုင်တယ်နံပါတ်၃ကပရိသေဝအငုံမျက်လုံးအိမ်ကမျက်ရည်တွေတိတ်နိုင်တယ်ဘယ်နှချက်ပြီးသွားပြီလဲဒုက္ခဒေါမနသာနာအတင်ကမာယာဒုက္ခဒေါမနသာနာကိုသိရတရားသိသိရတရားဆိုရင်တရားဆိုရင်ကိုအတင်ကမာယာချုပ်ပြောင်းပြစည်းသွားဖို့ရန်အယံမဘောအခြင်းသတိပဋ္ဌာန်သစဉ်ဒီဧကယနာမဘောနှစ်ကြောင်းမခွဲတဲ့တကြောင်းတည်းသောလံခရီးပါပဲဒါကြောင့်မဟာသတိပဒံတရားတော်ရဲ့နံပါတ်၄စွန့်ဤကတော့ဒုက္ခဒေါမနသာနံနဲ့ဒုပရိသကိုစင်တရားကြီးဆိုတာယုတ်တရားကြီးရကြတဲ့ကကြုံမနေဘူးလားမိမိတို့အိမ်မှာနေရင်တိုင်းရင်လည်းခန္ဓာကိုပင်မစင်ရနေတတ်တယ်ယုံမှလုံရင်ခံရင်လည်းခန္ဓာကိုပင်မစင်နေတတ်တယ်စေမာယောရင်ဝင်နေလည်းခန္ဓာကိုပင်မစင်နေတတ်တယ်ဧဟောဒီမှာတရားတစ်ပါးရှင်ရှုပွားလိုက်တော့ရောပရိသတ်ကြီးပူရာဧရာနာရာကျင်နာကြိုက်တာခဲတာထုံတာတောင်းတာတင်းတာဆိုတဲ့ဆင်းရဲဝေဒနာမျိုးစုံကခန္ဓာကိုယ်ကြီးမှာမပြနေဘူးလားကဲပရိသတ်ပြလိုက်တဲ့ဝေဒနာတွေကိုရေတွက်ပြီးတောင်းတဲ့ထဲ့မယ်ဆိုရင်တောင်းနဲ့တောင်းတော့ဆက်မလာဘူးလားပဇံမူဒါရတိကြွရွှေ့ပြောတာဟောတိကြမရှိလို့ကတော့သူဟာသူ9ရက်မဟုတ်ဘူး10ရက်ရှိလည်းပဲဝေဒနာပူလာအိတာလည်းသိမှာမဟုတ်နာလာကျင်နာကြိုက်တာလည်းသိမှာမဟုတ်တောင်းလို့ပြောနေအဲ့ကျန်ဟိုခေါ်တခေါ်သာတော့ရမှာမဟုတ်ပါဘူးရပါမလားအဲ့တော့ခန္ဓာကိုယ်ကြီးမှာပြိဿယကိုစင်းရဲ့တရားကြီးဟာပြမနေဘူးလားပြနေတဲ့အရှိအမေကြီးဆိုစင်တာသဘောပေါက်ပေါက်ပါဘာဖြစ်လို့လဲဒီလေးချက်မှာရွှေချောင်းကြီးစောက်ပြီးတာမနေနိုင်ဘူးသူတို့အောက်ကယောဂီဆောင်မင်းတွေကဒုနာလာပြီခါနာလာပြီမတက်နိုင်တော့ဘူးဟုတ်တယ်မလားခန္ဓာရှိတော့ခန္ဓာကိုယ်ရဲ့ကိုယ်စင်းရဲ့ဒုက္ခထင်ရှားမနေဘူးလားထင်ရှားနေတယ်ကိုယ်စင်းရဲ့ဒုက္ခကြီးရှိလို့လားပြိတ္တရဲ့ညီတွားမပြီးတော့ငိုကြွေးနေမယ်ဆိုလို့ရှင်အဲ့ဒီအငိုဟာမသိမချင်းဆုံးမှာမလားဟောဒီခန္ဓာကိုယ်ရဲ့ရှိရတာကြတော့ခန္ဓာကိုယ်ကိုပြီးပြီးတော့ဖြစ်လာတယ်စင်းရဲ့မျိုးစုံကကိုယ်တိုင်မရှာပေမဲ့သူတော်ဝါတန်ရောက်လာလိုက်တာပြိဿယကိုစင်ရဲ့တရားတွေကလည်းအများကြီးပါပဲဟုတ်လားပြိဿယကိုစင်ရဲ့တရားကိုရောလက်မြောက်အရှုံးပေးစရာလိုသလားသူပြိဿယကိုစင်ရဲ့ပူရဲဆိုရင်ဘယ်လိုမှတ်ခိုင်းတာလဲအေးလဲဆိုရင်နားလဲဆိုရင်ကျင့်တယ်ဆိုရင်ကဲအရှင်ဘုရားရပူတာပူတယ်မမတ်လို့ဘလို့မတ်ရပါလဲအေးဒါအေးဒါမမတ်လို့ဘလို့မတ်ရပါလဲလို့ပြောကြည့်ပူတာကိုပူမှန်းမသိလို့ခန့်နေတာအေးဒါကိုအေးမှန်းမသိလို့ခန့်နေတာဟုတ်တယ်မဟုတ်လားဒီယုတ်တရားကြီးအိမ်မှာထိုင်ရောက်ပူတာအေးဒါမရှိဘူးလားဒါပြလို့မလို့ပူမှန်းအေးမှန်းသိတာဟောရဲ့နေရာမှာသံဃာမနေနောက်နေပဲထိုင်ရသေးတယ်မထိုင်နိုင်ရင်ဈဉ္ဉံလျှောက်ပါဆိုတဲ့ကိုယ်စကားကြီးကပြောမိတာတော့လာချောင်းရင်သူတို့ကဈဉ္ဉံကြွားလန်းနေပြီအမလီဗျာဓာရီဝတ်တော်လေးများထိုင်ကြပါဦးလို့ထိုင်ပြီးဆရာတော်အားရှိအောင်လို့ထိုင်လိုက်အောင်ပြီးမှ15မိနစ်လောက်ဈဉ္ဉံထားကြမယ်သူတို့ကမထိုင်နိုင်ဈဉ္ဉံလျှောက်ပါလို့ဘုန်းကြီးစကားရှိထားတဲ့အခါကျတော့ဩဒါကြည့်15မိနစ်လောက်လို့ရှိပြီးငါယောဂီတွေညင်သွားပြီးဟာဘယ်ရောက်ကုန်ကြပြီကြက်ပြောက်ကပြောက်ဘယ်မလေးမော်လေးလျှောက်နေကြမလေးလျှောက်နေဈဉ္ဉံတော့လျှောက်နေတယ်ပဲကြွတာလှတာပဲမှတ်တာဟုတ်လားကိုယ့်အကူပဲလမ်းလျှောက်ကြည့်နေတာမလေးအဲ့တော့ခန္ဓာရဲ့ဒုက္ခကအဲ့ဒီလိုသာနေရှာလို့တွေ့ပါမလားညောင်းမယ်မမကြံသေးဘူးလျှောက်ဖို့ချောင်းနေပြီဘူးမယ်မမကြံသေးဘူးပြင်ဖို့ချောင်းနေပြီတဲ့အဲ့ကြသူကပြောရကြောင်းမှာဘောဟောလားကာယိတဒုက္ခခန္ဓာကိုဆင်းရဲတာတော့ဘယ်ဘုန်းကြီးရဲ့ဟောမနေပါနဲ့လွယ်လွယ်လေးပါပြင်ထိုင်လိုက်မှာပေါ့ဟမ်အဲ့တော့ကိုဆင်းရဲတရားဆိုတာပရိသတ်ကြီးဒီတရားရှုတဲ့အခါကျတော့ရှားစရာမလိုတာမလိုပါဘူးအိမ်မှာဆိုရင်ပရိသတ်ကြီးပူလို့ရောပူမသိနိုင်တာတကယ်တကယ်မင်းတို့မအားတာဘုံရင်ရားလို့တော့မကုန်နိုင်ဘူးမပြောဘူးဟာလားအဲ့တော့ဈာမန်းတော့သိမှာမဟုတ်ပါဘူးပူမန်းလည်းမသိဘူးအိမ်မန်းလည်းမသိဘူးနာမန်းလည်းမသိဘူးကျင်မန်းလည်းမသိဘူးဘာဖြစ်လို့လဲမရှုရင်မသိဘူးလေဟုတ်တယ်မလားရှုလိုက်တဲ့အခါကျတော့ကိုယ့်ရဲ့ခန္ဓာကိုယ်ဟာတခါလေမိနစ်20နာရီဝက်ရောက်လာတဲ့ဝေဒနာမျိုးစုံတက်လာပြီဆိုတဲ့အခါအဲ့ဒီမှာစိတ်ကနှိုင်းရှင်ကြည်စမ်းဟောဒီခန္ဓာကိုယ်ကြီးကငါတို့သတ်တော်သတ်တာဒီနေရာမှာနေရပြီမင်းတကယ်ထိုင်တကယ်ရှုလိုက်တဲ့အခါကျတော့ပူရာကလည်းနေသက်တယ်အေးရာကလည်းနေသက်တယ်
နာရာကျေတာကြိုက်တာခဲတာထုံတာတောက်တာတင်းတာကလည်းနှိမ့်ဆက်တယ်နှိမ့်ဆက်လာပြီဆိုရင်ပြိတ္တကြံလာရင်ဘာကောင်းလဲပြောပြောဘာမကောင်းဘူးပြောပြောအဲ့လွတ်ချင်ဆုံးကအဲ့ဒီအချိန်မှာခံရတဲ့ဝေဒနာကနေမလွတ်ချင်ဘူးလားလွတ်ချင်တယ်တဏှာကြီးမောင်းကမခေါက်နိုင်ဘူးတကယ်သေးသားတကယ်ကြောက်တဲ့ယောဂီကျတော့တဏှာကြီးမောင်းလည်းမခေါက်နိုင်ဘူးမှတ်တာလည်းတော်တော်စိုက်နေပြီအားစိုက်နေပြီဒါလည်းမရတော့ဘူးဆိုပြိတ္တကြီးမောင်းခေါက်တာကြီးကိုမမြော်ဘူးလားမှန်ပါဘူးညခွေးဒါတော့ကိုယ့်အကိုလက်လက်ချတာကိုယ့်အကိုလက်လက်ချအလင်းဝင်တော့ဆိုရင်ညင်းကြီးတော့လုံးစရာမလိုအဲ့တော့ခန္ဓာဒုက္ခဒီတဏှာကြီးလေးနဲ့ကိုမဆင်းရဲဘူးလားကဲလွတ်ချင်တာမလွတ်ချင်ဘူးလွတ်ချင်တယ်ဒီတော့ပြိတ္တကြီးဟောဤခန္ဓာကိုယ်ကြီးမှာဆင်းရဲတဲ့ဝေဒနာမျိုးစုံနှိမ့်ဆက်လာပြီဆိုရင်လည်းခန္ဓာကိုယ်ကြီးရဲ့ဆင်းရဲကလည်းအထင်အမှားရမြန်မြန်ကြီးချုပ်ပြောက်ပျက်စီးစေခြင်းနဲ့ခန္ဓာပေါ်မှာဒီဆင်းရဲအကြာကြီးပြောလားမပြောဘူးပြိတ္တအခုတော့ပြိတ္တကဘယ်လိုလုပ်ဆိုခန္ဓာဆင်းရဲလွတ်ပြီးတော့ညောင်းရင်ရှောင်းလိုက်ဟုတ်လားဟိုဘုန်းကြီးတစ်ပါးပြောတဲ့ဈိတ္တလိုဖြစ်နေကိုကတော့ဘွားတဲ့ဈိတ္တကိုယောဂီတွေပြောထားလို့ဆာယုသာညောင်းရင်နာပြင်းသွားဟုတ်လားအဲဒါတော့အိုက်ဆောင်မို့နေပဲခိုင်းတယ်အာဒါဆိုတော့ခုလိုတရားတော့နိဗ္ဗာန်နဲ့တရားတွေတော့မပြောနိုင်ဘူးခုလိုဥစားတော့အပြင်းတော့ပြင်းတယ်အပြင်းပြင်းပဲဟောတယ်ဆိုင်သာညောင်းရင်နာပြင်းသွားဟုတ်လားကြောရင်ပြန်လာဒီလိုပဲလုပ်ကြတယ်အဲ့ဒီကနေလာဆိုရင်ဒုက္ခတဲ့ရင်90ဖွင့်ရအောင်သဘောမကျဘူးဟမ်အင်းရဦးတော့ဒီရှင်တော်တွေပြောလို့ဟုတ်လားဒီရှင်တော်တွေကလည်းကကခေါတော့လေဆိုလို့မင်းသမီးကိုသွားသွားဖိုက်တယ်ဖိုက်ပြီးတော့မိုက်ချင်ကလာတယ်ဒါမျိုးဆိုအောင်မင်းတို့ကဆင်ရလောက်ကမင်းဟုတ်လားခုလေအဲ့ဒီလိုမျိုးသာပြရမလဲဆိုတာအဲ့ဒီမှာတွေ့မှာဟုတ်လားရှင်ရှင်သောယန္တာဖြစ်သွားတဲ့ပုဂ္ဂိုလ်ကြီးတွေကလည်းခန္ဓာဒုက္ခကိုအဲ့ဒီလိုကြုံလွားသွားတာပါပဲเอโกละตะจามาปริตัยเนเนเลไก่ตาကိုအလုံးကြီးထင်ပြီးတော့ပြောမနေပါနဲ့တချို့ကပြောသေးတယ်မလီဘုံမလီတခုလုံးကြိုက်ခဲတာလည်းအဲကြိုက်ခဲတာကပဲရှောက်နေတဲ့ယောဂီကြီးလိုက်တာကဘာမှတရားမဆိုင်ဘူးဟုတ်လားဒါပေမဲ့သူရှောက်နေရတော့ရတာဟုတ်လားကြိုက်ခဲနေတာပဲခေါင်းကကြိုက်သားရောမိုက်ကအောင်တာတွေဟုတ်လားဖိထိထားလို့ခံစားရတာတွေဆုံးနေတာပဲဝေဒနာတွေကမျိုးစုံဟုတ်လားအဲ့တော့ဦးစင်းတော့ကအချိန်ရတော့နည်းနည်းလေးပြောရရင်မာတိတာကိုယ်တော်ရဲ့အကြောင်းလေးဦးသေးတို့ခဏခဏပြောဖို့ပါလေ။ကြာစားခံရတဲ့ကိုယ်တော်ရဲ့အကြောင်းလေးခဏခဏပြောဖို့ပါလေ။ဟုတ်လား။ဒီနေရာမှာကဲပိဋကမာနမထင်ကြီးအကြောင်းဆိုရင်တော်တော်များများနားဝင်ပါလေ။ဒီပုဂ္ဂိုလ်ဒီအလုံးဟာခန္ဓာမှာရလာတဲ့ဆင်းရဲကိုလက်မြောက်အရှုံးပေးသွားလို့လွတ်မြောက်သွားတာလား။ခန္ဓာပေါ်မှာရလာတဲ့ဆင်းရဲကိုအငြိပြားလေးနေပြီးတော့ရပါလား။ဟောဤယုတ်တရားရဲ့အပေါ်မှာရလာတဲ့ဆင်းရဲဝိရဏလေးကိုရှင်မပွားများလိုက်တာယုတ်တရားကြီးကဆင်းရဲနေတဲ့စိတ်ဓာတ်နံတရားကတော့ကြည်လင်လို့ပီတိတွေဖြစ်နေတယ်။ဟုတ်တယ်မဟုတ်လား။အဲ့ကြောင့်မေကြာစားကြရတဲ့ယဟန်ဆိုပြိဿိုက်တခါလဲခြေမွားနေကြာစားမစားမတော်ဘူးလား။ရင်ညို့နှလုံးသားရောက်တဲ့အထင်လေးရောက်ကြာတဆင်းချင်းစားတော့သူကလည်းတမက်တညာတမက်တညာနဲ့ရသွားလိုက်တာ။တစင်းမိတစင်းရနှလုံးသားစားတဲ့အချိန်မှာအရဟတမအရဟတဘုံညာရသွားတဲ့အခါပေတဲ့အချိန်မှာပြိတ္တယဟန္တာဖြစ်ပြီးမှသိသွားရတဲ့ဘဝမမြတ်ဘူးလား။ကဲလူတကုံလုံးကြာကြီးတစ်ကောင်လုံးအစားခံနေရတာအမလီကသိရလိုက်တာအပေတော့မပဲလို့အော်ရီယုံနဲ့ပြေးရပါမလား။ဒီမှာပဲလေကြားတဲ့သူလည်းတယောက်တည်းရှိသူစားခံနေရဟုတ်လား။အခုတော့ကြားမှာပဲလေပြုံးစိတစ်ကောင်လုံးခိုက်တာပဲအမလီကကောင်းတယ်လို့မယဉ်ဘူးနေပိုင်းကတည်းကဆိုင်းမျိုးဆုံးရတော့လား။အဲ့တော့ပြိတ္တိုင်ခန္ဓာရဲ့ဒုက္ခကိုလွတ်မြောက်ခြင်းလေဆိုရင်ဒုက္ခကိုသူ့တဘာဝအတိုင်းလိုင်လျောညီအောင်နှလုံးသွင်းဆင်ခြင်ရှုပွားမှာဒုက္ခကြီးမှာပေါ့ဟုတ်တယ်မလားဒါကြောင့်ဒုက္ခနာဆင်းရဲဒုက္ခရဲ့မှာကာယိကဒုက္ခလို့ခေါ်တဲ့ကိုယ်ဆင်းရဲတရားတွေကိုအထင်အမှားရချုပ်ပြောက်ဖို့ရန်ဟောဤမဟာသတိပ္ပဏတရားကဆင်းရဲကိုဆင်းရဲမှသိအောင်ရှင်ကျုံရင်းတရားဉာဏ်နဲ့မှတွေ့အောင်ရှုပွားလို့ရနိုင်တဲ့တရားပါ။ဒါကြောင့်ခန္ဓာကိုယ်ကြီးဆင်းရဲလာတယ်ဆိုရင်လည်းပြိဿယတခြားမှဆင်းရဲမရှာပါနဲ့။ဒီလောကရဲ့ပညာကပြီးလိုက်တဲ့စီဥပမာခန္ဓာကိုယ်ကပ်ခဲလာရင်ပါရစတမောတစ်လုံးတော့တောက်ရင်လည်းနည်းနည်းတော့မသက်သာဘူးလား။သက်သာပြီပဲခန္ဓာလေးပဲပြိဿယတဏှာယုံတဏှာပြန်မလာဘူးလား။သာရပဲမြတ်စွာဘုရားရဲ့တရားဆိုတာကခဏလေးမဟုတ်ဘူး every time every day အမြဲတမ်းကောင်းပြီးအမြဲတမ်းသက်သာနေမှာဒါအကောင်းဆုံးဆေးတော်ရှိနေပါတယ်နဲ့ပြိဿယ်တောက်တာအာဇိနာဟမ်ဒုက္ခဒုဗ္ဗဒသနာကိုဆေးရတရားဉာဏ်မှုရအတွက်လိမ့်လိုက်တဲ့လိမ့်သေးတွေအခမ်းဝဖြစ်ရင်လည်းပဲ
ဲ့လိုပဲဓမ္မယုံနဲ့ဝင်လာရင်လည်းမောနေအောင်အနတ်နေပြီးနေတာတဲ့ဒုက္ခကိုကြော်သွားနေရခံတာအဲ့တော့ဒုက္ခဒုက္ခတဏ္ဍကိုစေရတရားတွေနဲ့ကြုံရင်လည်းပဲပြိဿယိအထင်ကမာယာချုပ်ပြောင်းဖို့ရန်ဟောမဟာသတိပဋ္ဌာန်တရားကိုပဲကြိုးစားလို့ပွားလိုက်စမ်းပါတကယ်ကြိုးစားရင်မရနိုင်ဘူးလားရှင်းရှင်းရနာရီကဒုပရိသတ်လိုပဲ step by step ဒီလိုပဲတစ်စင်းပြီးတစ်စင်းကျင့်ပြီးသွားမှရသွားတာပျောက်စီရစီဆိုပြီးတော့ရသွားတာဟုတ်ရဲ့အဲ့ဒါသူခိုင်းနေတယ်မအောင်ပြန်ဟုတ်လားဒုက္ခဒေါမနသာနာကိုစင်းရတရားကတော့ခြုံငင်းသွားပါပြီဒေါမနသာနာစီစိတ်စင်းရတရားတွေကိုခြုံငင်းပေါ်ရအတွက်ဆိုရင်လည်းပဲဟောဒီမှာသတိပဋ္ဌာန်တရားကိုပဲရှုပွားရမှာပါပဲစိတ်တွေတော့မဆင်းရဲဘူးလားမဆင်းရဲပါဘူးအခုရိတ်တာတွေကတော့စိတ်ဆင်းရဲလားမဆင်းရဲပါဘူးသိကြပါလားသိကြပါဘူးဟမ်ဘုန်းကြီးကချောင်းပြန်ပြီဟုတ်လားဟိုကြီးတွေကမောင်းကခောက်ပြန်ပြီဟုတ်လားဒါတော့မှဥပလီဥရင်ဒီနေ့ကဖရီးဒါအများကြီးပေးထားတာယောဂီနဲ့ကိုယ်နဲ့ဆုံးလို့ရင်ယောဂီအနေရခတ်မှသူကပြောင်းပြန်ဘုန်းကြီးကပြန်ပုံပေးနေတယ်အခန်းထဲမှာဘူးပန်ငါကြီးဝင်ပြီးတော့ဟာပုဂ္ဂလိတွေဆရာတော်ဘာလို့မတော်တယ်လဲယောဂီတွေဈဉ္ဉံလျှောက်ခြင်းဝါလို့သူတို့မလျှောက်လို့ငါပြေးသွားသူတို့နေရာထဲသိချင်းပြီးပြန်ပြေးမှာတော့ငါပဲပုံပေးလိုက်တော့မယ်ဟုတ်လားဆရာတော်ကအခန်းထဲကနေမထွက်ရဘူးယောဂီတွေနေရာထဲခတ်မှာဟုတ်လားအဲ့တော့ခတ်ဖြစ်ပုံကအဲ့လိုဒီတက်ကအများကြီးလက်ခံပြီးတော့ကြောင်းရံကိုလမ်းထွက်တယ်ကို့နေပြန်လဲပြောက်အိမ်ပြန်လဲပြောက်ရေချိုးပြန်လဲပြောက်ဟုတ်လားနောက်ဆုံးကလားကိုကပြောကို့ဒီတက်ဖို့တော့မကို့မပြောက်အဲ့တော့ကိုကတော့စီစဉ်ပေးရတာသူတို့ကကြိုးစားပြလာတော့လမ်းလျှောက်ပါလေယောဂီကဘယ်လိုလျှောက်ထိုင်ရင်လျှောက်နေတာထိုင်ရင်တစ်ခါတည်းတရားနဲ့မြည်တချို့ဆွဲပြီးကတ်သွားလိုက်ခွာသွားလိုက်ဟုတ်လားဘုန်းကြီးမြင်လို့ရှိရင်ခွာသွားလိုက်ခါပြီးကတ်သွားလိုက်ကြတော့သူတို့ဈေးညံတာအစ်စ်ပေါ်လာဟုတ်လားတရားနဲ့ရသွားလေးပါအိန္ဒိယဘုန်းနဲ့အကုန်လုပြီးတင်မနဲ့တချို့ဆွဲပြီးလျှောက်ကြဟုတ်လားဘုန်းကြီးများမနာဘူးဆိုရင်တော့ရက်ချောင်းရမမြင်ဘူးကျက်ရှိတဲ့ကြောင်တော့လုပ်လိုက်တယ်ငါကတပတ်တော့ပို့ခွာတာပြီးတဲ့ကလေးကဘိုးကပြန်ပို့တော့အမလေးဒီလိုတို့ဆောက်ရှောက်နေတဲ့ဈေးညံဒီတစ်ခါပြောမသိတာဟုတ်လားအဲ့တော့စိတ်စင်းရဲ့တရားတွေဟာပြိဿယဒီညမှာမကြုံရတော့လေအိမ်မှာရောက်ရင်မကြုံနိုင်ဘူးလားကဲပြိဿစိတ်စင်းရဲ့စိတ်ညံတော့လေစိတ်ပင်မနဲ့ဆိုတာလူသားတိုင်းတို့လွတ်ကဲမှာသာသမီတွင်မျိုးပစ္စည်းဥစ္စာလူလောကလူဘဝမှာသန္တရာလင်းနေရတဲ့ဘဝကမြောင်ပြားစွာလုံငန်းကြောင့်လည်းစိတ်ဆင်းရမယ်၊စီးပွားကြောင့်လည်းစိတ်ဆင်းရမယ်၊သာသမီဆွေမျိုးကြောင့်လည်းစိတ်ဆင်းရမယ်တဲ့။စိတ်ဆင်းရဲ့တရားကြီးကိုလွတ်မြောက်ခြင်းနဲ့ဆိုရင်လည်းအဝိဟိမစင်စားနဲ့ဟောဒီမဟာသတိပဋ္ဌာန်တရားပဲအားထုတ်တဲ့။သိကြတာကတော့ပြိဿအဲ့ဒါအသေးချာဆုံးပဲလက်တွေ့လုပ်ကြည့်။တခါတလေဥစဉ်နဲ့အခုကြောင်းဆောင်နေတဲ့ပြန်လေကသမားတွေကိုယ်တပည့်အရင်မှမဟုတ်ပဲစိတ်တိုင်းကြမယ်။သိနေမတော်ရဲ့ဘုံတော့ရင်သူတို့ကမဆန္ဒသေးချာမပြောရင်ကိုကကိုကြောင်ပြိုကြရင်ကိုပဲသိမှာဟုတ်လားအဲ့တော့သူတို့ချောလိုက်ချောလိုက်ဟာမင်းတို့လည်းကိုကကံကောင်းတာငါလည်းငါလူဝင်မဟုတ်ဘူးလားသူများလူလည်းဝင်တယ်ငါလည်းဥဆောင်လားမင်းတို့လည်းကြောင်ဆောင်လားမင်းတို့လည်းကြောင်တော့ကဖြစ်တယ်ငါလည်းကြောင်တော့ကဖြစ်တယ်တသက်မကုန်ဝင်တယ်ဖြစ်ကြပါလားကျိုးစားကြပါလေငါပြောသေးလေးကျွေးလိုက်ငုံလေးကျွေးလိုက်ချောလိုက်ဘယ်လိုမှပြောမရလို့စိတ်ထင်းရလာရင်လေဘာမှမပြောတော့ကိုကခံနေဝင်စိတ်ကိုငြိမ်အောင်နေလိုက်ဟာဒါလေးထားလိုက်ငါသိရင်လည်းပါပါမို့ငါကောင်းအောင်လုပ်လို့ပဲမကောင်းရင်လည်းငါအမုံသာသနာမှာပဲခံရမှာကဲငါမတတ်နိုင်တော့ဘူးနေပြီခဏလေးစိတ်ကြီးငြိမ်သွားတယ်တရားလေးအားထားပါအာပြိဿကျေးဇူးတော်ဒီမုံကောင်းလေးကိုကကိုပြေးနေနေအားထုတ်ကြမှာအားထုတ်ကြမှာဟွာပြီးဟွာတော့ကဘာမိဒါတော့ဟာသူနဲ့မပြေးလည်းကမှအခန်းထဲကိုစိတ်ကြီးငြိမ်လို့တရားလေးအားထုတ်တဲ့ချင်းတော့ရသေးတယ်ဟုတ်လားအဲ့ဒါစိတ်ဆင်းရဲတယ်ဆိုဘာမှမစင်စားနဲ့သာသမီပြောမရဘူးဘာမှမပြောနဲ့တော့ကိုမှမဟုတ်ပဲကိုကိုကတော့ပြောလို့ရတယ်မရဘူးကိုကိုကတော့စိတ်တိုင်းမကြသူကတော့ဘောစိတ်တိုင်းကြပါဘူးအပြောင်းပြန်ထားလိုက်တော့ခင်ထားပြီးဘုရားကိုစိတ်ကျစိတ်ကညင်အောင်ခဏခဏပြည့်ဖို့တရားတော်ကျေးဇူးရှင်ပဲအဲ့ဒါတစ်ချိန်လုံးထိုင်ပြီးဟုတ်လားအဲ့တော့စိတ်စင်းရဲ့တရားတွေနှိမ့်ဆက်လာရင်ပြိဿဘာတရားအထုတ်ဘာသတိပဲတို့ပြိဿအိမ်ရောက်ရောက်ဒီတရားအထုတ်လို့မရဘူးဈေးသွားရင်နော်ဟာဈေးသွားရင်လည်းပြိဿဒီတိုင်းမသွားနဲ့တော့ချင်းနေဆိုပြီးကြွားတယ်နန်းတယ်ချားတယ်ဟာပြိဿဘယ်လောက်ကြက်တွေရှိနေဟဲ့လေဝဲဟမ်ကျွားတယ်လမ်းနဲ့ချားတယ်မှတ်လို့သိသိနေလို့ကျကိုယ့်ကိုမပြည့်ဘူးညာလမ်းနဲ့ခေလမ်းနဲ့ညာလမ်းနဲ့ခေလမ်းနဲ့မှတ်သွားတော့ကိုယ့်အမှတ်နဲ့ကိုယ်သွားအဲ့အချိန်မှာကိုယ်တို့မရဘူးရတယ်ပြိဿအိမ်မှာနေဓမင်းချက်ရင်လည်းကိုယ့်ကိုဓမင်းဝင်နေတာဟောဓမင်းချက်တော့ကိုကြည့်နေဆိုကြည့်နေကြည့်နေကြည့်နေဟုတ်တယ်ဗျာမွေးတော့လည်းမွေးနေမွေးနေမရဘူးလားရတယ်ဒါကြီးတရားပြောတာကိုတတိပဏအယားယာကာယကံကိုယ်မူယာပြုလိုက်မှခါတယ်တတိပါနေတယ်ဆိုဒါတတိပဋ္ဌာန်ပဲအဲကြောင့်မြတ်စွာဘုရားတတိပဏတရားဆိုတော့ဒုတိယခတ်တယ်ဆိုရင်မခတ်ဘူးအလုံးလုံးလွယ်လွန်းလို့တော့အခုရည်ရွယ်ဖြစ်မနေဘူး
ဘုရားဘလောက်ဒီပဲမေးမေးပါလဲဆိုရင်ကဲရုပ်ယောဂီတွေပြောတာပြီးသားကျင်ကြီးကျင်ငယ်စွန့်ရတော့မှကျင်ကြီးကျင်ငယ်စွန့်တာစွန့်မှန်းသိနေတဲ့ဒီတတိပါပါစေကဲကုန်းနေပြီဟုတ်တယ်မလားတီဗီကြည့်ရင်တော့မလေးတဲ့ကြည်တာလေးကိုကြည်နေကြည့်ပြီးတော့ကြည်နေတဲ့ကုသိုလ်တော်ရောက်ကြည်တယ်ကြည်တယ်ဟောပြုံးတော့ပြုံးတယ်ပြုံးတယ်ပြုံးတယ်ကတော့နားရတယ်လူကျင်တော့အဲလူကျင်တာတော့မထင်နဲ့ဟုတ်လားဟုတ်တယ်မလားအဲ့တော့သတိပဋ္ဌာန်ဆိုတာနေရာမှာပါလို့မရဘူးရနေဒါကြောင့်သူယောဂီတွေကိုသိချာမှတ်သွားလို့ပြလားဈေးတော်ရင်လည်းမှတ်လို့ရတယ်ရုပ်တရင်လည်းမှတ်လို့ရတယ်ထမင်းချင်ရင်လည်းမှတ်လို့ရတယ်ဟင်းချင်ရင်လည်းမှတ်လို့ရတယ်ဦးဇင်းတို့ဟောဖို့ပါလေဘာသူ့ကိုယ်နဲ့သောတထေရီဘိက္ခုနီမ ాయి ဆိုတာပြိဿရင်းနှွေးတဲ့ရင်နဲ့တရားရပါတာမဟုတ်ဘူးလားရင်းနှွေးတဲ့ရင်နဲ့တရားရပါတာတခါနဲ့ထင်းမုံကြီးမိဘအောက်မှာလည်းမိဘလည်းမှထင်းနေပြည့်တဲ့မိမွေးလိုက်တဲ့တပြေတော့ကလည်းနဲ့မိဘဝင်မှငိုကြွေးလိုက်တာအငိုမတင်သေးဘူးမိကြီးကတခါတည်းထင်းနေကိုတောင်းပြီးပြာဖြစ်သွားတာကြည့်ပြီးဟာကြည်စံစိုးစိုးကငါထင်းထားတဲ့ထင်းမုံကြီးကအခုပြာနေဖြစ်သွားပြီကြည်စံငါရတာရဲ့ခန္ဓာကိုယ်ကြီးကလည်းဟောဤထင်းမုံကြီးလိုပဲဒီထင်းမုံကြီးကိုမိကြီးကလောင်းလိုက်လို့ပြာဖြစ်သွားတယ်လို့ပဲငါရတာရဲ့ဟောဤယုံတရားနာတရားကြီးကိုလည်းပဲသာတိသနာပြာတိမရဏမိတွေကနေတိုင်းနေတိုင်းတောက်လောင်လို့နေတယ်။ငါလည်းဒီတိုင်းကလှုပ်ထားရင်ငါမိတော်တွေကလောင်ခါရပြီးငါဟာပြာဖြစ်တယ်လို့ဘာတန်ဖို့မှပြရတော့တော့စုံကုန်းနေပြီ။အထုပ်ဘုံပဲကျန်တော့တယ်။ပြာခံဒီအကုန်လုံးဟောနေရတာဟုတ်လား။ဒါငါးဘွဲလောက်ဟောမဲ့တရားဟောဆွဲတဲ့တရားဆွဲတဲ့နေအကုန်လုံးတပွဲတည်းပြီးဟောနေရတာဟုတ်လား။သောတာပတိနေဝနသမတိကမယဒုက္ခဒေါမနသာနာအဋ္ဌင်္ဂမယဒုက္ခဒေါမနသာနာကုသေတရားစိတ်စေတရားတို့ကိုအဋ္ဌင်္ဂမယချုပ်ပြောင်းဖို့ရန်အတွက်လည်းပဲအယမကောအခြင်းသတိပဋ္ဌာနာစေသည်ဧကယနာဘာကောနှစ်ကြောင်းမခွဲတဲ့တစ်ကြောင်းတည်းသောလက္ခဏာဟူ၍ဘဂဝါဘုန်းတော်၆ပါးသခင်မယရှင်ကိုယ်တော်မြတ်ကြည်သည်သဟောသာကရုဏာရှိသောမေတ္တာအားဖြင့်မင်းကြားတော်မူခဲ့ပါပြီသတည်းကဲသတိပဋ္ဌာန်စွန့်ဤဘဏ္ဍပါရပြီနေကိလေသာလေးကိုငြိမ့်စေနိုင်နေသောကတရားကိုကျော်လွှားစေနိုင်နေပရိဒီဝအငုံပြည့်ရည်တွေကိုတည်စေနိုင်နေကိုယ်စင်ရတရားကိုခြုံငြိမ့်စေနိုင်နေစိတ်စင်ရတရားကိုခြုံငြိမ့်စေနိုင်နေဘယ်နှပါလဲဒါမှမိုင်းတော့ဖန်ခွက်နဲ့ပေါက်ဖို့ရှိတော့ဟုတ်လားလက်ငါးချောင်းကလည်းကုန်းနေပြီထောင်းစရာတစ်ချောင်းမှမရဟုတ်လားအဲ့တော့ညာယတာဒီကမာယာမယံပူညာကိုရဖို့ရအတွက်လေဟောဤသတိပဋ္ဌာန်တရားပါပဲထုတ်လိုက်တဲ့မယံပူညာမရဘဲနဲ့နိဗ္ဗာန်ရပါမယ်ဒီတော့ဝိပဿနာဉာဏ်ပြီးရင်ဗာညာလာမယ်။ဗာညာဘုံညာလာမယ်။ဒီတော့ဝိပဿနာဉာဏ်ဤရဖို့ရန်မဉ္ဇဘုံညာဤရဖို့ရန်အတွက်တကယ်တရားအကောင်းဆိုတာရှာမနေနဲ့ဟောဒီသတိပဋ္ဌာန်တရား၄ပါးမဂ်ကင်၈ပါးနဲ့အညီအမျှထားပြီးတော့ပွားလိုက်ရင်ပြိဿယိမဉ္ဇဘုံညာလေးရနိုင်နေ။ဘယ်နှမရှိတော့ပြီလဲ။နိဗ္ဗာန်သာသစ္စေကရဏတယဒုက္ခခံသိင်ချုပ်ပြန်ခြင်းသည်သံသိယမံမျက်နိဗ္ဗာန်ကိုမျက်မှောက်ပြုဖို့ရအတွက်လည်းပဲအယံဘဂောအင်းသတိပဋ္ဌာန်လမ်းစဉ်သည်ဧကယနာဘဂောတစ်ကြောင်းတည်းသောနံကောင်းကြည့်ပါပေ။ကဲဒုပရိသတ်ပေါ်သာသာဆုံးနိုင်စုရင်တောင်းနိုင်မှာဘာစုကိုတောင်းတယ်လဲ။နိဗ္ဗာန်စုတဲ့ဒါကြောင့်နောက်ဆုံးအကျိုးနှစ်ချက်ရတော့လောကုတ္တရာအကျိုးအစစ်ဖြစ်မသွားဘူးလား။ကျေးဇူးအားကြရတော့လောကီလူဘဝမှာနေရထိုင်ရတာချမ်းသာဖို့ဖြစ်မှာမဟုတ်လား။ဟော။ညာယသာဒီကမာယမယဘုညာငိုရဖို့ယံတချက်နိဗ္ဗာန်သာသစ္စေကရဏတာယနိဗ္ဗာန်ကိုမျက်မှောက်ပြုဖို့ယံတချက်တဲ့ပေါင်းလိုက်တော့သတိပဋ္ဌာန်စွန့်ဤဘဏ္ဍပါ။ခုနပါတဲ့ဒါကြောင့်ညာယသာဒီကမာယမယဘုညာငိုရဖို့ယံအတွက်ပါ၎င်းနိဗ္ဗာန်သာသစ္စေကရဏတာယနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုဖို့ရန်အတွက်အယံမကောအခြင်းသတိပဋ္ဌာန်လမ်းစဉ်သည်ဧကယနာမကောတစ်ကြောင်းမခွဲတဲ့တစ်ကြောင်းတည်းသောနတ်ခိုင်ပါဟု၍ဘဂဝါဘုန်းတော်၆ပါးသခင်ဘုရားရှင်ကိုယ်တော်မြတ်ကြည်သည်အောသာကရုဏာရှိသောမေတ္တာအားဖြင့်မိန်ကြားတော်မူခဲ့ပါပြီသတည်းဧရာယောတုတ္တယနာ
mīlo ayatē gu bian lo me inga lu re me ye ayatē ga lu re me ye tadī patthā swāyī bana chat shi ma le ta so yin tadī patthā so de tabo niya ga ba le so yin tadī patthā na ayaya go mu ya se a mu ya vedanā ye a bō ma tabo niya ye a bō ma tadī patthā na tadī kai ve ti mu so de tabo di tadī patthā ma ve tadī swa swa myin myin ne ma ni de tabo di tadī patthā ma ve tadī ne sa win mi lo a myin ma byan shu ma ni de tabo niya di tadī patthā ma ve do ta jaw tadī patthā ne pat tat de a ye ji de a che ka do kou ma bi tadī patthā so na ba le tadī myin myin ne swa pi lo kat pi lo mat da di tadī patthā tadī ne a ye sa win mi lo su su sai sai mat da di tadī patthā ho kāya vedanā saṭ dhammā so le tadī patthā diyā 4 ba di a kon long ha tadī kin pi lo ni lo ya ma ba na ဒါကြောင့်လူရဟမဘောတော်ဒီတတိပဒံဆိုရတဲ့ဒီပါပြီတတိပဒံတရား၄ပါးလို့လည်းဒီပါပြီတတိပဒံဘွားရဲ့ရနိုင်တဲ့စွာအခွန်မလည်းဒီပါပြီဒါကြောင့်ကျောင်းမှာလည်းဒီအောင်လို့ပါအိမ်ရောက်ရင်အိမ်ကမိသားစုရင်းမင်းနဲ့ပြန်ပြောတတ်ပါစေအရင်ကလူရင်းမင်းနဲ့ပြန်ပြောတတ်ပါစေ